မင်္ဂလာနနက်ခင်ပါရှင်။နေပြည်တော်မူလဝသနဲ့ဇလားဘီယာညွှန်ကြားမှုစည်းထဏာမှာ2019ခုနှစ်နိုဝင်ဘာလ24ရက်နေ့နနက်9နာရီချိန်ထုတ်ပြန်တဲ့မူလဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းရွာရရှိခဲ့တဲ့နေဆောင်ဘူးချိန်များမှာနေပြည်တော်မှာ18ဒီဂရီစင်တီဂရိတ်64ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ22ဒီဂရီစင်တီဂရိတ်82ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းပြရှိတဲ့ပုံအရကပ်လီပင်လယ်ရင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်နေငယ်မှာတိမ်သေးတဲ့ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပုံမှာကတော့တပြည်လုံးမှာတိမ်နေငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်နေငယ်မှာတိမ်သင့်တဲ့ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငယ်သာရှိပါမယ်။လှိုင်းမြမမြမကယူရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာနှစ်ပေမှလေးပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီကမန်ကျန်းအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ရခိုင်ပြည်နယ်အေရဝီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတင်းသိတဲ့ဖြစ်တော်မီချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ကရင်ပြည်နယ်နဲ့မုံပြည်နယ်တို့မှာအများအပြားတရားပါမယ်နေပြည်တော်နဲ့ဤတဝိုင်းတွင်ဒီကနေ့ညနေဒီကမန်းကျမအများအပြားတရားပြီးအမြင့်ဆုံးဘူးချိန်မှာ33ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေဒီခမန်းကျမလဲအများအပြည့်တရားပြီးအမြင့်ဆုံးဘူးချိန်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေဒီခမန်းကျမလဲအများအပြည့်တရားပြီးအမြင့်ဆုံးဘူးချိန်မှာ33ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမန်းကျအနေနဲ့ကတော့မြန်မာနိုင်ငံထပ်ပိုင်းဒေသများမှာညအပူချိန်များယောနေနေပါမယ်။မြင်းကလေးသတင်းအနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9:43:46စက္ကန့်ချိန်မှာမြစ်ကြီးနားမြင်းကလေးစခန်းမှာအနောက်တောင်ဘက်82မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ဟိုဘီမြို့ရဲ့နောက်မြောက်ဘက်6မိုင်ခန့်ကွာမြောက်လက်တီတော25.34ဒီဂရီအရှေ့လောက်တီတော96.45ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြုပြီးအင်အားရေဒါစကေး4.30ရှိအင်အားနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုက်ရွာရရှိခဲ့ပါအခုတင်များခဲ့တာကတော့ဒီကနေ့နနက်9နာရီချိန်ထုတ်ပြန်တဲ့မူလဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်